KBZ မှလုံဆောင်ချက်များဝန်ဆောင်မှုများကိုဘယ်လိုရယူရမလဲမသိဖြစ်နေပါသလား KBZPay ဒါမှမဟုတ် KBZ ဘဏ်ကနေတရားဝင်အသုံးမပြုနေတဲ့ page တွေကိုယုံသင့်သလား OTP နဲ့လုံဝနံပါတ်များကိုတခြားသူတွေကိုပြပြသင့်သလားဒီလိုငွေကြေးဆုံးရှုံးမှုတွေဖြစ်တာဘာကြောင့်လို့သင်ထင်တယ်လဲဖြစ်စဉ်တွေကိုပြန်ကြည့်လိုက်ရအောင် KBZPay က KBZPay Official Facebook Page KBZPay Official Viber Community Channel KBZPay Application မှာရှိတဲ့ KBZPay Official Account KBZPay နဲ့ KBZPay Website တွေကိုသာတရားဝင်အသုံးပြုပါတယ် KBZ ဝန်ထမ်းတွေဟာသင်ရဲ့ OTP နဲ့လုံဝနံပါတ်များကိုဘယ်သောအခါမှတောင်းခံမိမဟုတ်ပါKBZPay မှာလုံဆောင်ချက်များဝန်ဆောင်မှုများကိုရယူလိုပါက KBZPay App မှတဆင့်မဲကူစာရယူနိုင်ပါတယ်